န်နေတတ်တယ်ဆိုရင်လမ်းမထောင်တဲ့ပုံလေးကိုကလစ်တစ်ချက်လောက်နေပြီးပါ VU Beauty ရဲ့ Video Channel တွေကိုကြည့်ခြင်းနဲ့ Subscribe ဆိုတဲ့ညာလေးကိုကလစ်တစ်ချက်လောက်နေပြီးပါ Website, Facebook နဲ့ Instagram ကိုလည်းအားပေးကြပါဦးနော် Bye bye